အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီ FS Studio မှာကျွန်တော်တို့ drum တွေ instrument တွေကိုကျွန်တော်တို့ကဒီ mixer ထဲမှာဘယ်လိုမျိုးထည့်ရမလဲဆိုတာကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ channel red မှာရှိနေတဲ့ drum တွေ instrument တွေကဆိုရင်ကျွန်တော်တို့ဒါ mixer နဲ့မချိတ်ရသေးဘူးပဲဖြစ်တယ်ပေါ့နော်။ဒီတဲက hi hat တို့ kit တို့စသည်တစ်ဖြစ်အခြားသော instrument တွေအားလုံးကကျွန်တော်တို့ဒီထဲမှာ channel red ထဲမှာထည့်နေပေမဲ့ကျွန်တော်ဒါ mixer နဲ့မချိတ်ရသေးဘူးပေါ့နော်အဲ့ဒါကို mixer နဲ့ချိတ်အောင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်နီလန်းတွေကတော့တယောက်နဲ့တယောက်မတူဘူးပေါ့နော်ကျွန်တော်ဘယ်လိုမျိုးချိတ်ရမလဲဆိုတာကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီလိုချင်တဲ့အရာလေးတွေကို browser နေပြီးတော့ယူထည့်ပါနော်ပြီးရတယ်ဒီ instrument တွေစသည်ဖြစ်အခြားသော instrument တွေကျွန်တော်တို့ဒီ channel red ထဲမှာထည့်ပေါ့နော် okay ပထမဆုံးအနေနဲ့ကျွန်တော်ဒီ drum လေးကိုထည့်မှာပေါ့နော်ဒီထဲမှာကျွန်တော်တို့မြင်တွေ့ရမှာကHello Kit တို့ကျွန်တော် Clad တို့ပေါ့နော် Okay ကျွန်တော်အနေနဲ့တစ်ခု play ကြည့်မှာပေါ့နော်ကျွန်တော်ဒီမှာကြည့်ထားပါတော့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီ mixer မှာကြည့်နေချာပါတော့ဘယ် line မှာသူကဝင်နေမှာမဟုတ်ပါဘူး Okay mixer မှာပြပေမဲ့ဒါ master ဆိုတော့လေနော် master မှာပြတယ်ဒါပေမဲ့ကျွန်တော်ဒီထဲမှာရှိတဲ့ insert တွေထဲမှာလာပြီး line တွေထဲမှာ track တွေထဲမှာမဝင်နေဘူးပေါ့နော်ဘာဖြစ်ဆိုတော့သူက channel red ထဲမှာပဲရှိနေတော့မယ်ဒီထဲမှာကျွန်တော်တို့စိတ်ကြိုက်လာပြီးတော့ mixing လုပ်လို့မရသေးဘူးပေါ့နော်နောက် effect တွေလည်းထည့်လို့မရသေးဘူးအဲ့ဒါကိုကျွန်တော်တို့ကဒီထဲမှာလာပြီးတော့ချိတ်ဆက်အောင်လုပ်ပြရမှာဖြစ်ပါတယ် Okay အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုရင်တော့ပထမဆုံးနီလန်တစ်ခုကဒီတောက်က track လေးကိုတွေ့ပါမယ်အဲ့ track လေးမှာကျွန်တော်တို့ဒီထဲမှာဆိုရင်ဘာဖြစ်ဆိုတော့ဒီ mixer ထဲမှာ track အလုံးကဘာမှမထည့်ရသေးဘူးပေါ့နော်လာပြီးတော့မချိတ်ရသေးဘူးဖြစ်တယ် Okay အဲ့ဒါကြောင့်မို့insert 1 insert 2 insert 3 insert 4တွေမှာလည်းဘာမှမရှိသေးဘူးပေါ့နော်အခြားဟာလည်းဘာမှမထည့်ရသေးပါဘူးလာရင်မချိတ်ရသေးဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒါကြောင့်မို့ဒီမှာဆိုရင်တုံညာဖြစ်နေတာပေါ့နော်ကျွန်တော်ဒီ hi hat မှာတုံညာဖြစ်နေတယ်ဘာမှမရှိဘူးပေါ့နော် Okay အဲ့ဒါကြောင့်မို့ကျွန်တော်တို့က insert 1မှာထည့်မှာပေါ့နော် insert 1မှာထည့်မယ်ဆိုရင်ကျွန်တော်တို့ကဒီမှာ scroll လေးကိုနှိပ်ပြလိုက်ပါတစ်ဆိုပြီးနှိပ်လိုက်ရင်ဒါဒီ hi hat လေးကပေါ့နော်ဒီ hat လေးကကျွန်တော်တို့ဒါ mixer insert 1မှာဝင်နေပါပြီထားပါစို့သူ့ကို channel 2မှာပို့ချင်တယ်ဆိုရင်လည်းတူပါပဲဒီ track မှာ2လေးကိုထားပေးလိုက်ရင်သူက insert 2မှာရောက်သွားပြီပေါ့နော် Okay ကျွန်တော်ဘယ်နေရာမှာထားချင်တာလဲပေါ့နော် Okay သူ့နေရာနဲ့သူစနစ်တကျထားပေးပေါ့နော် Okay နောက်ထပ်နီလန်တစ်ခုကတော့ကျွန်တော်ဒီဘယ်ဘက်တောက်လေးမှာရှိရဒီများလေးကိုနှိပ်လိုက်ပါနှိပ်ပြီးတာနဲ့ကျွန်တော်တို့ကဒီ hat ကိုဒီ insert ထဲမှာထည့်မှာပေါ့နော် mixer ထဲမှာထည့်မယ်အဲ့ဒါကိုဆိုရင်ကျွန်တော်ဒီမှာတွေ့တယ်ပေါ့နော် route to free mixer track အဲ့ဒါကကြတော့ကျွန်တော်ဒီ mixer တွေကလွတ်နေတဲ့နေရာကိုသူ့ကိုပို့လိုက်မယ်ပေါ့နော်ပြောချင်တာသူ့ကိုသွားပြီးတော့အဲ့နေရာကိုပို့လိုက်မှာပေါ့ဒီ hack ကို Okay အဲ့ဒါဆိုကျွန်တော်ဒီဟာ route to free နော် mixer track ကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင် तू ကလွတ်နေတဲ့နေရာဆိုတော့ဘာဖြစ်လဲဆိုတော့ဒီနေရာကလည်း hack ပဲဖြစ်နေတဲ့အတွက်လွတ်နေတဲ့နေရာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ तू ကဒီနေရာကိုလာယူလိုက်ပါပြီနာမည်ပါတစ်ခါတည်းတက်ပြီးလိုက်တယ်ပေါ့နော်သူ့ရဲ့ပါလာတဲ့နာမည်နဲ့တစ်ခါတည်းဒီ mixer ထဲမှာ insert 1ထဲမှာသူနေရာယူလိုက်ပြီပေါ့နော် Okay ဒါနီလန်နှမျိုးပေါ့နော်ကျွန်တော်ဒီနေရာမှာ track မှာလည်းသွားရရတယ်ဒါမှမဟုတ်ကျွန်တော်ဒီ round 2เนาะ free mixer track မှာလည်းနှိပ်ပြီးတော့တန်သွားလိုက်ရတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ channel ဒီထဲမှာထားခြင်းတယ်ပဲဖြစ်ပြန်ပြီးတော့လဲနောက်တစ်ခေါက်ထပ်နှိပ်လို့ရတယ်ပေါ့နော်ဒီ free တာထပ်နှိပ်ပြီးသူဝင်သွားတယ်ပေါ့ Okay နောက်လည်းနီလန်တစ်ခုကတော့ဒီ drum kit ကိုပြအောင်ပါနော် Okay drum kit ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတာနဲ့ခဏနီလန်တိုင်းတော့မသွားဘူး track အညာမှာယူပြီးတော့မသွားဘူးเนาะအခုဆိုကျွန်တော်ဒီမှာ track နေရာမှာ number 2မှာထားလိုက်မယ် number 2မှာဘာဖြစ်ဆိုတော့လွတ်နေတဲ့ဖြစ်တဲ့အတွက်ပေါ့နော် Okay number 2မှာကျွန်တော်မထားဘူး Okay ကျွန်တော်ဘာမှမယူဘူးပေါ့နော်အဲ့ဆိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်တော့ပြန်ပိတ်လိုက်ပါ Okay kit ကိုနှိပ်လိုက်ပါပြီးရင်ပြန်ပိတ်လိုက်ဘာမှလုပ်စရာမလိုเนาะပြီးတာနဲ့ mixer ကိုဖွင့်လိုက်ဖွင့်ပြီးတာနဲ့ဒီနှစ်နေရာမှာ insert 2ပေါ့နော် insert 2မှာနံပါတ်1 line မှာကျွန်တော်ကဘာလုပ်ရမလဲဆိုတော့ right click ကိုနှိပ်လိုက်ပါနှိပ်ပြီးတာနဲ့ဒီမှာတွေ့နေရတဲ့ channel rounding ဆိုတဲ့ဟာကိုဝင်လိုက်ပါဝင်ပြီးတာနဲ့ဒီတောင်းမှာ route/tab နော် /tab channel to this track Okay ဒီ kit ကိုပေါ့နော်ဒီ insert 2မှာထည့်မှာပေါ့ပြောမယ်ဆိုဒီ channel ထဲမှာလာပြီးပို့မှာပေါ့နော် Okay အဲ့ဆိုရင်ဒါကျွန်တော်တစ်ချက်နှိပ်လိုက်ပါဒီ kit လေးကမဝင်တော့ပါပြီဒါကလည်းနီလန်တော့တစ်မျိုးပေါ့နော်ကြိုက်တဲ့နီလန်ကိုသုံးလို့ရပါတယ် Okay ဥပမာအဖြစ် clack ကိုကျွန်တော်တစ်ချက်နှိပ်တယ်နှိပ်ပြီးတော့ဘာမှမလုပ်ပြန်ပိတ်လိုက်တယ်ပြီးတာနဲ့ကျွန်တော် insert 3ကိုယူတယ်လွတ်နေတစ်ခုကိုယူတယ်ပြီးတော့ right click ကိုနှိပ်ပြီးတော့ခဏတော့တိုင်းပဲ channel rounding ပြီးတာနဲ့ဒီမှာ select enter to the track
okay နှိပ်လိုက်ပါ okay ဒါဆိုဝင်သွားရပေါ့နော် mixer ထဲမှာဝင်သွားပါပြီ okay ဒါနီလန်လေးတွေကိုပြောပြပေးသွားတာဖြစ်ပါတယ်ပေါ့နော်စိတ်ကြိုက်ဘယ်နီလန်ကိုမဆိုတုံးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒါ channel rack ကနေပြီးတော့ mixing နဲ့ချိန်တာပေါ့နော် okay နောက်တစ်ခုကကျွန်တော် instrument အနေနဲ့ပြမယ်ကျွန်တော်ဒီပေါင်းလေးကိုယူပြီးရတဲ့ကျွန်တော်တစ်ခုခုချိန်လို့ပဲဖြစ်ပေါ့နော်ကျွန်တော် instrument တစ်ခုကိုယူလိုက်မယ် okay ပြီးရင်ခဏတော့ကျွန်တော်ပြတဲ့နီလန်တိုင်းလဲယူလို့ရတယ်လို့ဘယ်နီလန်ကိုသုံးချင်လဲကိုယ့်သဘောပဲပေါ့ okay ဒါမှဆိုရင် instrument ကိုနှိပ်လိုက်ပါဖွင့်လိုက်ပေါ့နော်ဒီမှာကြတော့ပေါ်မနေဘူးပေါ့နော်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီနေရာမှာ setting ကိုဖွင့်ပေးရမှာပဲအဲ့ setting ကိုနှိပ်လိုက်ပါ okay နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာတွေ့ရမှာပေါ့နော် track ရှိတယ်အဲ့ track နေရာမှာသွားလို့ရတယ်ပေါ့နော်ကျွန်တော်ခဏပြောသလိုပဲအဲ့လိုနီလန်လေးသွားလို့ရတယ်ဒါမှမဟုတ်ပေါ့နော်ဒီနီလန်ကနံပါတ်4လို့ရွေးထားပြီး okay 4လို့လည်းရွေးပြီးနောက်တစ်ချက်ကဒီနေရာမှာတန်းပြီးတော့ရောက်သွားအောင်ပေါ့နော် FA key ကိုတန်းပြီးရောက်သွားအောင်ဆိုပြီးတော့ဒီတောက်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီ route to free mixer track ကိုဒီနေရာလွတ်နေတဲ့နေရာကိုဝင်မယ်ပေါ့နော် okay အဲ့လိုမျိုးလေးရတာပေါ့နော်နှိပ်လိုက်ပါသူနေရာယူသွားပြီပေါ့နော်ဒါဆိုရင် mixer နဲ့လာပြီးတော့ချိန်သွားပါပြီဒါကတော့ကျွန်တော်တို့ဒါ channel rack နဲ့ mixer နဲ့ကိုချိန်တာပေါ့နော်ပုံမှန်ကျွန်တော် channel rack မှာပဲထည့်မယ်ဆိုရင် mixer ထဲမှာဝင်လို့မရပါဘူးကျွန်တော်တို့လာပြီးတော့ mixing နဲ့လုပ်လို့အဆင်မပြေဘူးပေါ့နော်နောက်ပြီးတော့ effect တွေလည်းထည့်လို့ရမှာမဟုတ်ဘူးပေါ့ကျွန်တော်တို့ဒါ mixer ထဲဝင်သွားပြီဆိုရင်ကျွန်တော် mixing လုပ်မလားအတန်တွေချိန်ကြီးမလားလုပ်လို့ရသွားပါပြီ effect တွေထည့်မလားကျွန်တော်တို့ effect တွေထည့်လို့ရသွားပါပြီကျွန်တော် effect လေးလာပြီးတော့စိတ်ကြိုက်ယူပြီးတော့ထည့်လို့ရပြီပေါ့နော် channel rack မှာရှိမယ်ဆိုရင်ကျွန်တော် effect တွေထည့်လို့မရပါဘူး mixer နဲ့ချိန်မှသာလင်ဒါ effect နဲ့အလုပ်လုပ်ရမယ် mixing နဲ့အလုပ်လုပ်ရမှာဖြစ်တယ်ပေါ့နော်ကျွန်တော်မထည့်ဘူးဆိုရင်ကျွန်တော်တို့ဒီ channel rack တွေက volume တွေလောက်ပဲချိန်လို့ရမှာပေါ့ okay ဒါဆိုရင်ဒါ channel rack နဲ့ mixer နဲ့ကိုဘယ်လိုချိန်လာဆိုတာကိုနားလည်လိမ့်မယ်လို့ပြောနေပါတယ် okay ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုသစ်တွေကိုထပ်ပြီးတော့လည်းတင်သွားမယ့်မှာဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ်နောက်ထပ်ဗီဒီယိုသစ်တွေကိုစောင့်မျှော်ပေးကြပါအောင်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်